အလီနာဒီလိုငယ်ရွယ်နဲ့မိဘတွေကိုခီးရိတ်လိုက်ပို့နိုင်တာမိဘတွေလိုချင်တာတွေဝယ်ပေးနိုင်တာဘာအလုပ်တွေလုပ်လို့လဲတဲ့အကုန်လုံး sharing လုပ်ပေးပါလားဆိုပြီးတော့ request လုပ်ထားကြလို့ဒီဗီဒီယိုထဲမှာအလီနာဘာအလုပ်လုပ်လဲဆိုတာကိုအကုန်လုံးကိုပြပြပေးသွားမှာဖြစ်ပါတယ်ပြောရမယ်ဆိုလို့ရှိရင်ဒါကိုသိပြီးသားသူတွေလည်းအများကြီးရှိရပေါ့နော်အလီနာလည်းခဏခဏပြပြဘူးတယ်ဒါပေမဲ့အဲ့ဒါအောင်မှတချို့သူတွေကမသိပဲနဲ့မေးနေကြတာတွေတဖြည်းဖြည်းများလာလို့ပေါ့နော်ပြန်ပြီးပြပြပေးတာပါဆိုပြောရမယ်ဆိုလို့ရှိရင်အလီနာက content creator influencer youtuber အနေနဲ့အဓိက main target 3ခုထားပြီးတော့အလုပ်လုပ်နေရပြီးသွားလို့ရှိရင်တော့ part time အနေနဲ့ဆိုရင် online ကနေအလီနာအင်္ဂလိပ်စာသင်ပေးပေးတာမျိုးတွေရှိရပြီးသွားတဲ့ခါကျတော့ဒီ online course တွေပေါ့နော် content creation နဲ့ပတ်သက်ပြီးတော့ online course တွေဖွင့်ပေးတာမျိုးတွေရှိပါတယ်ဒါပေမဲ့အဓိကကတော့အလီနာ influencer နဲ့ content creation အပိုင်းကိုပဲအဓိကထားပြီးလုပ်နေရပါတော့အခုဒီအကောက်ပဲအလီနာသုံးတာမဟုတ်ဘူးဒီမှာဆိုရင်TikTok က global account ရှိမယ်ပြီးရင်ဒါကတော့အခုသုံးနေတဲ့ local account and then YouTube channel ရှိမယ်IG ရှိမယ်ပြီးရင်ဒီမှာ Facebook လည်းရှိပါတယ်ဆိုအလီနာကို income တွေဘယ်ကအများဆုံးဝင်တာလဲလို့မေးလို့ရှိရင်အလီနာမှာဖြည့်စရာ2ချက်ရှိရပေါ့နော်ပထမတစ်ချက်ကကြတော့ဒီ global account ပါဒါကကြတော့ TikTok ကနေပတ်စံဝင်တာမျိုးမဟုတ်ပဲねအလီနာ brand တွေကိုကြော်ညာပေးတဲ့အခါမှာနိုင်ငံတကာ brand တွေနဲ့အလုပ်လုပ်တာပဲဖြစ်ဖြစ် international brand တွေကိုကြော်ညာပေးတာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီကနေပတ်စံဝင်တာဖြစ်ပါတယ်အဲ့ဒါကတော့အလီနာရဲ့ဒီ main ထားရတဲ့အထဲမှာဆိုလို့ရှိရင်90%လောက်ကကြတော့ brand အနေနဲ့အလုပ်လုပ်တဲ့စီကနေပြီးတော့ပတ်စံဝင်တယ်နောက်ထပ်90%ကကြတော့အလီနာဒီလိုမျိုးအခု local account ပေါ့နော် local account မှာတင်နေတဲ့ဗီဒီယိုတွေကနေတစင် TikTok စီကနေပတ်စံဝင်တာဖြစ်ပါတယ်ဆိုအဓိကပြောရမယ်ဆိုလို့ရှိရင်ဒီဗီဒီယိုရိုက်လိုက်ရတာကအကုန်လုံးကိုပတ်စံရစေချင်လို့လည်းပါတယ်ပေါ့နော်အလီနာဒီ TikTok ကနေပတ်စံရတဲ့ဟာကိုအသေးစိတ်ကြကြပြန်ပြီးတော့ sharing လုပ်ပေးချင်လို့ဖြစ်ပါတယ်So TikTok ကနေပတ်စံဘယ်လိုရှာရမလဲအဓိကအချက်က TikTok ကပတ်စံပေးရှာတဲ့နိုင်ငံကအကောက်ဖြစ်နေမှရမယ်ပေါ့နော်ကိုယ့်ရဲ့အကောက်ကဥပမာမြန်မာနိုင်ငံအကောက်ဆိုရင်တော့လုံးဝမရဘူးထိုင်းဆိုလည်းမရဘူးပေါ့နော်အခုအလီနာပြထားတဲ့နိုင်ငံတွေရဲ့အကောက်တွေဖြစ်မှသာကိုကပတ်စံရှာခွင့်ရမှာဖြစ်ပါတယ်အဲ့လိုရဖို့အတွက်ကလည်းကိုကအကောက်တစ်ကောက်ဖွင့်ဖို့လိုတယ်ဒါမှမဟုတ် service app ဖို့လိုမယ်ပေါ့နော်အခုအလီနာဒီလိုပြောလို့တော်တော်များများမေးလာမယ်မေးခွန်းကကြတော့ကိုယ့်ရဲ့အကောက်ကိုဒီ region ပြောင်းလို့မရဘူးလားတခြားနိုင်ငံရဲ့အကောက်ဖြစ်အောင်လို့နိုင်ငံ change လို့မရဘူးလားလို့မေးမယ်ဆိုလို့ရှိရင်လုံးဝမရပါဘူးအဲ့ဒါကကြတော့ change ရှင်နေဆိုလို့ရှိရင်ကိုကအဲ့ဒီနိုင်ငံမှာအနည်းဆုံးပေါ့နော်အဲ့လိုမျိုးရက်60သွားနေထားမှသာသူတို့က pay change မှာဖြစ်ပါတယ်အဲ့တော့ဥပမာကိုကမြန်မာနိုင်ငံကဖြစ်နေပြီးတော့ကိုက US နိုင်ငံကို change နေဆိုလို့ရှိရင်အဲ့ဒီ US မှာကိုကအနည်းဆုံး3လလောက်နေရမယ်ကွာကိုဖုန်းကလည်းအဲ့ဒီ region နဲ့ဖြစ်နေပြီဆိုမှ3လကျော်သွားတော့မှပြန်ပြီး change ခွင့်ရမှာပါအဲ့လိုမရမှာဖြစ်တဲ့အတွက်အဓိကတော့အကောက်အသစ်လုံးဝဖွင့်ဖို့လိုပါလိမ့်မယ်ဆိုအကောက်ဖွင့်တဲ့အခါမှာအလီနာကတော့အမြဲတမ်းညွှန်ပေးနေကြဖြစ်တဲ့ဒီ page ပေါ့နော်ကိုဖွင့်ချင်တယ်ဆိုလို့ရှိရင်ဒီ page မှာတော့ဖွင့်လို့ရတယ်သူကတော့တခြား page တွေထပ်စားလို့ရှိရင်အများကြီးဈေးပိုတက်တာရယ်ပေါ့နော်အဲ့ဒီမှာကကိုလိုချင်တဲ့ region နဲ့သူ့ကိုဖွင့်ခိုင်းလို့ရပါတယ်ကိုကအကောက်အသစ်ဖွင့်ခိုင်းတာဖြစ်တဲ့အတွက်ဈေးကတော့အရန်တက်တာရယ်ပေါ့နော်အများကြီးမကြပါဘူးဒါပေမဲ့အဲ့လိုမှမဟုတ်ဘူးအကောက်အသစ်မဟုတ်ဘဲနဲ့ follower ရှိပြီးသားအကောက်ကိုဝယ်လို့မရဘူးလားလို့မေးလို့ရှိရင်ရပါတယ်အဲ့လိုမျိုး follower က 10k ကအနည်းဆုံးပေါ့နော် 10k အနည်းဆုံးအများဆုံးဆိုလို့ရှိရင်အဲ့လို follower 3သိန်းရှိပြီးသားအကောက်တွေ2သိန်း5သိန်းရှိပြီးသားအကောက်တွေလည်းအများကြီးရှိရယ်ကိုပတ်စံတက်နိုင်တဲ့လောက် follower ရှိပြီးသားအကောက်ကိုဝယ်ပြီးတော့တခါတည်းပတ်စံဗီဒီယိုတန်းတင်ပြီးရှာလို့ရရယ်ပေါ့နော်ဒါပေမဲ့တခုရှိတာကိုယ့်ရဲ့ဗီဒီယို quality တွေ engagement တွေကတော့လုံးဝကောင်းနေဖို့လိုတယ်ကိုဗီဒီယို quality တွေ engagement တွေကောင်းရင်ကောင်းတဲ့လောက်ပို့ပြီးမြင့်မြတ်ပတ်စံရမှာဖြစ်ပါတယ်ဒါပေမဲ့တခုရှိတာလေတချို့သူတွေကကြတော့လေကိုယ်တိုင်လုံးဝကြိုက်တယ်ကို own followers တွေပဲလိုချင်တယ်ဆိုလို့ရှိရင်တော့အကောက်အသစ်ကိုပဲဖွင့်ပြီးတော့ requirements တွေပြည့်အောင်ဖြည့်ပေါ့နော်ကိုအကောက်အသစ်ဖွင့်မယ်ဆိုလို့ရှိရင်ကိုမှဒီမှာအလီနာပြထားတဲ့ requirements တွေလိုတယ်အသက်18ပြည့်ရမယ်ပြီးလို့ရှိရင်ကိုဒီ video views တွေပေါ့နော်အဲ့ဒါတွေက3သိန်းအနည်းဆုံးရှိရမယ်ပြီးလို့ရှိရင်ကိုရဲ့ followers က 10k ပြည့်ရမယ်အဲ့3ချက်ကိုက်မှသာကိုကပတ်စံရှာခွင့်ရမှာပေါ့နော်ဒီလိုမျိုးတခြားနိုင်ငံကအကောက်ရသွားပြီဆိုပေမဲ့အဲ့ဒီ requirement
requirement တွေမပြည့်သေးဘူးဆိုလို့ရှိရင်ပတ်စံရှာခွင့်မရသေးဘူးပေးမရှာသေးဘူးပေါ့နော်အဲ့တော့အဲ့ဒီဟာကိုရအောင်လို့ကိုကအရင်စူးစမ်းပြီးရှာရမှာဖြစ်ပါတယ်ဒါပေမဲ့မစူးစမ်းချင်ဘူးတချို့လူတွေကကြတော့လေရှိရလေအဲ့လိုမျိုးဟိုးအစအနေမစချင်မင်းနဲ့ follower ရှိပြီးသားဆိုလို့ရှိရင်ဗီဒီယိုတန်းနေတာနဲ့ပတ်စံရမယ်ကွာအဲ့လိုမျိုးလိုချင်တဲ့သူဆိုလို့ရှိရင်တော့ကောက်တက်တွေဝယ်မဲ့အစားပေါ့နော်ဒီလိုမျိုး follower ရှိပြီးသား follower တွေအများကြီးရှိတဲ့အကောက်တွေကိုတစ်ခါတည်းဝယ်ပြီးပတ်စံတန်းရှာလို့ရပါတယ်စစချင်းကတော့ခက်လိမ့်မယ်ဘယ်ရာမှကလည်းလွယ်မနေရဖြစ်တဲ့အတွက်ကိုကလှုပ်ချင်နေဆိုလို့ရှိရင်ဘာမှအောင်စောင့်နေစရာမလိုဘူးကြောက်နေစရာလည်းမလိုဘူးပေါ့နော်အကုန်လုံးလှုပ်ချလိုက်ဖို့အလီနာက 100% recommend ပေးရပြီးတော့အခုအလီနာပြထားတဲ့ page ကလည်း giveaway လေးပေးနေတာရှိရပေါ့နော်ဆိုတော့စိတ်ဝင်စားရဲဆိုလို့ရှိရင်အလီနာဗီဒီယိုကနေတစ်ဆင့်ပေါ့နော်သွားပြီးတော့သူတို့ page မှာ giveaway လေးဝင် join လို့ရတယ်ကိုကပို့ပြီးတော့ကန်ထူးမယ်ဆိုလို့ရှိရင်အဲ့ဒီအကောက်ကိုအလကားတောင်ရသွားအောင်ပါပေါ့နော်So, this video will be end of life. See you guys in the next video, everyone. Bye bye.